မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲသစ်ပါ DPP ရုံမြင့်တန်းကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါစကိုင်းတိုင်းချောင်းမြို့နယ်အတွင်းစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်တပ်ပေါင်းစုတွေကြားတိုက်ပွဲပြင်းထန်နေပြီးဩဂုတ်လ29ရက်နေ့ည7:00နာရီကစလို့ချောင်းဦးပခုတ်ကူလမ်းပိုင်းကိုယာယီပိတ်ထားလိုက်တယ်လို့ချောင်းမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ကပြောပါတယ်နှစ်ဖက်တိုက်ပွဲတွေကြားပြည်သူတွေမနစ်နာစေချင်တာနဲ့စစ်တပ်ကစစ်အင်အားဖြစ်လာမှာဖြစ်လို့ချောင်းပခုတ်ကူလမ်းပိုင်းအသုံးပြုခွင့်ကိုယာယီပိတ်သိမ်းထားလိုက်ရတာဖြစ်တယ်လို့ချောင်းဦးမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ရဲ့ပြန်ကြားရေးတာဝန်ခံတူက DPP ကိုပြောပါရယ်ပြီးခဲ့တဲ့ဩဂုတ်လ29ရက်နေ့ကစပြီးချောင်းဦးပခုတ်ကူလမ်းမအနီးကကန်ချီကောင်းပြူစောတိကျွရကစစ်ကောင်စီတပ်စခန်းကိုပြည်သူ့ကာကွယ်ပူးပေါင်းစုတွေကလက်နက်ကြီးလက်နက်ငယ်တွေအပြင် drone နဲ့လည်းပါတိုက်ခိုက်နေပြီးဩဂုတ်လ29ရက်နေ့ညအုပ်ပိုင်းအထိ3ရက်တာနှစ်ဖက်တိုက်ပွဲပြင်းထန်နေတယ်လို့ဆိုပါရယ်လက်ရှိစစ်တပ်ကလေကြောင်းပစ်ကူတွေပါတုံးနေပြီးဩဂုတ်လ28ရက်နေ့ကရဟရင်မော်ကနေဆလနတ်တွင်နဲ့ပြစ်တာအပြင်လေရင်နဲ့ဘုံလေးလုံးကျဲသွားတယ်လို့ချောင်းမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ရဲ့တာဝန်ခံတူကပြောပါရယ်။ဩဂုတ်လ29ရက်နေ့ည9:00ဝန်းကျင်ကလည်းစစ်ကောင်စီတပ်ကချောင်းမြို့နယ်ကိုလေချောင်းကနေပေါင်900ဘုံနှလုံးကျဲချသွားတယ်လို့ကနဦးသိရပေမဲ့ဘုံကျဲခံရတဲ့နေရာနဲ့မြေပြင်အခြေအနေကိုတော့အတိပြုဖို့စုံစမ်းနေဆဲဖြစ်ပါရယ်ခင်ဗျာ။ရန်ကုန်မှာစားအုပ်စီကိုစစ်ကောင်စီရဲ့ရင်းညွှန်းဆဲတိုင်းဝယ်ယူခွင့်ရမယ့်စနစ်ကိုစက်တင်ဘာလပထမပတ်မှာစတင်အကောင့်ထဲပေါ်တော့မယ်လို့မြို့ကန်တွေစီကနေသိရပါရယ်။စစ်ကောင်စာဟာဇွန်လလကုံကပြုလုပ်ခဲ့တဲ့အစည်းအဝေးတစ်ခုမှာတမဝါယမစနစ်ကိုအကောင့်ထည့်ဖော်ဖို့ပြောဆိုပြီးတဲ့နောက်ရန်ကုန်မြို့မှာစောင်းစီဝယ်ယူခွင့်ကိုအရင်တမဝါယမစနစ်အတိုင်းစောင်းတင်နဲ့ဝယ်ယူဖို့ရက်ကွက်ကျွရအုပ်ချုပ်ရေးမှူးတွေကအင်တာစုစင်းတွေကောက်ယူနေပါတယ်။စီဝယ်ယူခွင့်စောင်းတင်ပြုလုပ်ထားပြီးစက်တင်ဘာလပထမပတ်လမှာအဲ့ဒီစောင်းတင်နဲ့ဝယ်ယူနိုင်ဖို့စတင်လှုပ်ဆောင်တော့မယ်လို့ရန်ကုန်မြို့ကနေကပြောပါတယ်။အင်တာစုစင်းမှာပါတဲ့လူရည်အတိုင်းစီခွဲရမ်းရမယ်ဆိုပြီးပေမဲ့စောင်းမှာစောင်းကိုပေါင်နာနာမလုပ်ရဘူးဆိုတာတွေပြောထားတယ်လို့တင်ငန်းကျုံမြို့နယ်မှာနေထိုင်သူတယောက်ကပြောပါရယ်အခုအခါရန်ကုန်မြို့ကမြို့နယ်တချို့မှာစီထုတ်ရမယ့်စီးရင်တွေကိုသံကောင်စီရင်မပုံတင်နေမတောင်းပဲတရင်တောင်ကိုတုံနှုံစီဝဲခွင့်စောက်တွေလိုက်လံပေးဝင်နေပေမဲ့မြို့နယ်တော်တော်များများမှာတော့မပုံတင်သံကောင်စီဧည့်စင်းတွေလိုက်လံကောက်ခံနေပါရယ်စီဝဲခွင့်စောက်တွေမှာပါတဲ့စီကန်းချက်တွေကတော့စီစောက်တွေကိုတဆင့်ရောင်းချတာပေါင်နနာတွေကိုလုံးဝမပြုလို့ရပဲအင်တောင်စုတစုကိုစီစောက်တုတ်တာပိုင်ဆိုင်ခွင့်ရှိပါရယ်စောင်းစီကိုတတ်မှတ်ထားတဲ့ရက်အတိုင်းထုတ်ယူဖို့နဲ့ပျောက်ဆုံးပျက်စီးရင်ရက်ကွက်အုပ်ချုပ်မှုစီချက်ချင်းအကြောင်းကြားမှာဖြစ်ပြီးအသက်10နှစ်အောက်ကလေးငယ်တွေကိုတော့လာရောက်ဝယ်ယူခွင့်မပြုဘူးလို့ဖော်ပြထားပါတယ်။လက်ရှိမှာတော့စောင်းစီဇင်းလုံးဟာဩဂုတ်လ26ရက်နေ့ကနေစက်တင်ဘာလ1ရက်အထိတပိတ်တာကို6,385ကျပ်အဖြစ်တတ်မှတ်ထားပေမဲ့ပြင်ပဈေးကွက်မှာတော့7,000လောက်အထိဈေးပေါင်နေပါတယ်ခင်ဗျာ။အရခတ်တတော် AA အနေနဲ့ရေတပ်ဌာနချုပ်စခန်းနဲ့အဆင့်တူတဲ့မောင်ရွှေလေးရေတပ်တင်နန်းချောင်းကြီးကိုတင်ပိုက်နိုင်လိုက်ပြီလို့စည်ရေးသတင်းရှင်းပြတွေကပြောပါရယ်စိုးတူအောင်သတင်းပေးပို့ထားပါရယ်ခင်ဗျာအရခတ်တတော် AA အနေနဲ့ငပလီကမစင်လီစိတ်ဟိုတယ်စုံနေရာတွင်နဲ့တန်တဲမြို့ကစစ်ကောင်စီတပ်အားလုံးကိုဇူလိုင်16ရက်မှာအပိသက်တင်ပိုက်ရရှိခဲ့တာပါဒါပေမဲ့တန်တဲမြို့နယ်တဲ့အခြေဆိုင်တဲ့စစ်ကောင်စီရဲ့မောင်ရွှေလေးရေတပ်ကိုတော့တလားကြာဆက်လက်တိုက်ခိုက်ခဲ့ရပြီးဩဂတ်လ28ရက်မှာတိမ့်ပိုက်နိုင်ပြီလို့ AA နဲ့နှိဆက်တဲ့စစ်ရေးသတင်းရှင်းပြတယောက်ကပြောပါရယ်သူ့ရဲ့ပြောပြချက်ကိုလုံခြုံရေးအရာ DPP သတင်းတော့ကအသံအစားထုတ်ဖတ်ပြထားပါရယ်မနေ့ကမနက်ပိုင်းမှာအလုံးစုံတိမ့်ပိုက်နိုင်ခဲ့တယ်လို့သိရတယ် AA က28 28ရက်နေ့နှစ်ရက်မှာလက်နက်ကြီးနဲ့ရောဒုံးတိုက်ဒုံးနေနဲ့ပါအပြင်းထန်တိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီတပ်ကဗိုလ်မှူးတယောက်အပါအဝင်အရာရှိတချို့နဲ့တပ်ဖွဲ့ဝင်တွေသေဆုံးမှုရှိလာတာကြောင့်ကျန်တဲ့စစ်သားတွေလည်းတမောတွေနဲ့ဆုတ်ခွာပြေးသွားတာလို့သိရတယ်။ဒီပြောဆိုချက်နဲ့ပတ်သက်လို့ AA ရဲ့ပြောခွင့်ရသူဥခိုင်ဒုက္ခကို DPP ကမေးမြန်းပေမဲ့ဩဂတ်လ29ရက်ညနေပိုင်းအထိပြန်ဖြေတာမရှိသေးတယ်လို့ထုတ်ပြန်ချက်ထုတ်ပြန်လာတာလည်းမရှိသေးပါဘူး။ဒါပေမဲ့မောင်ရွှေလေးရီတန်းနဲ့ကျင်းတလီမြို့နာကရွာတွေမှာတိုက်ပွဲပြင်းထန်နေပြီးစစ်တပ်ကစစ်သင်္ဘော၈စီးနဲ့လက်နက်လူဝင်အားတွေဖြင့်တင်းပစ်ခတ်မှုတွေလုပ်နေကြောင်းဩဂတ်လ26ရက်မှာ AA ကသတင်းထုတ်ပြန်ထားပါတယ်။အဲ့မောင်ရွှေလေးရေတပ်နာမှာမော်ယုံမော်ရှိကြီးကန်ရဲအထက်ကွင်းတပြူချိုင်မောင်ရွှေလေးရွာအပါအဝင်ကြီးရွာ9အုပ်စုလောက်ရှိပြီးပိတ်မိနေသူတွေလည်းရှိသေးကြောင်းတန်သွဲဒေသခံပရိဒါအဖွဲ့ဝင်တယောက်ကပြောပါတယ်။မနေ့ကညနေကျွန်တော်မီးတယ်မီးတော့သူတို့လည်းအဲ့ဒီဘက်ကိုဖြတ်တန်းသွားတာကိုမြင်ရတော့ပြီးမပြီးရမသိသေးဘူး။ဒါမှလူရင်းတန်းတော့တင်းသွားပြီ။ကျွန်တော်လည်းပြည်နေတယ်အဲ့ဒါပြည်ကျန်တော့ပြီးသွားတယ်ဆိုကျွန်တော်ကယ်ဆယ်ရေးဝင်ရမှာအဲ့မှာရွာသားတွေပြည်ကျန်နေတာရှိတယ်ခေါင်းအုပ်စုရှိတယ်အဲ့မှာကျွန်တော်တို့ကတိုက်ပွဲမဖြစ်ခင်ကယ်ထုတ်လိုက်တာတွေတော့ရှိတယ်နောက်ဝဲတိုက်ပွဲဖြစ်တဲ့ခါကျတော့အဲ့လမ်းတွေကလည်းချိုးလိုက်ပြီးတော့တိုက်ပွဲပြင်းထန်တာအဲ့ဆက်မှာပိတ်မိသွားတယ်ကြားရှိအနည်းဆုံးလူရ2000ကတော့အနည်းဆုံးရှိမှာအဲ့ဆက်မှာဒါပေမဲ့အဲ့ဒီနေရာတွေမှာဖုန်းလိုင်းအင်တာနက်လိုင်းတွေအကုန်ပြတ်တောက်နေတဲ့အပြင်
ตามมาเจ้าตารีตัวลาบอันนี้สิได้จังเช่นนี้ที่สิ่งก็ไม่ได้ที่จังตัวก็สบายเลยมองช่วยลีดฮะเจ้าตารีก็ไม่ถูกปีเดียร์เนี่ยพี่เด็กเป็นจีดันเนี่ยลีดก็ดูดีบ้าแต่พี่เด็กนั้นหลับได้ยังเลยเจ้าเป็นมาเจ้าเนี่ยเสียอยู่ยี่ตับพี่บีเสียอยู่ยี่นั่นสิ่งก็บ้าอีกอย่างสิทารีลูกแต่เรื่องจ้าจังสิ่งที่ผมจีสิ่งก็เปลี่ยวไปเลยยี่นั่นสิ่งยี่นั่นสิ่งยากทารีสุรามิวโร แต่ถ้ารู้ยีเดะแต่ยังไม่ได้เสียนี่จ้าละสิบาเลยถ้าพัฒนาอุโยยีเดะตะคู่ยีเดะสักการ์ธนาจงดีตะคู่บ่เนาะยีเดะสักการ์ธนาจงเนี่ยเส้นดูเต็นนันจาวีตะคู่กูถ้าตีใบธนาในในเดียพี่เราจะรอที่ยีเดะไม่ใช่ผู้ส่วนจะเราตั้งด้วยตัวมีอยู่ลงดงว่าอีรู้ถ้าทิ้งช่วงไรเนี่ยมีรู้ด่าพี่ว่ามาพี่บาเลยครับเนี่ยลีลาที่ชีท่าตลอดส่วนยังจะใครมาอดีกาอันนี้เนี่ยแต่ยาวรีเจเดสักการ์ธนาจงก้าเจ้าพิว มาเอามารอสิยินซุนเนี่ยแต่เรื่องมาหมอช่วยลีดดูสิจ้าสิเดียนโบยสิยองก็สบายว่าเลยเอ็นนี่เนี่ยก็รอเนี่ยตะคุลงกูอารมณ์ส่งเทนชั่นไหนมาจริงๆจะทุกดาพี่ลูกแต่ช่วงนี้อะไรมาไต้หวันมาปีเบจันนี่ได้ละเลยพี่นายเนี่ยลูกจะให้วายนั่งไงแต่มาพี่เดอุ้ยตั้งก็ต้องตบไปเลยแต่ทำไมอะไรก็เลยแต่ช่วงนี้อะไรจะวิวแต่ช่วงนี้มาขันใต้เนี่ยอะไรสิพี่มาบุวิวดูช่องบีบีเรนี่มา ลังคุลามาเลยยาวเชียงยาวนี่เลยไหมไต้หวันเลยชิคกี้พายนี่เลยแล้วจันทร์นี้อะไรเนี่ยอะไรโน้ตไต้หวันอะไรเสด็จมาชิวส์หรอไอ้ที่เชียงนี่มีมาอะไรก็ได้รู้ฟังกันจริงๆเชื่อกูไว้จันทร์นี้ว่าที่ยูรุยามาลูกจันทร์ที่มาเลยโอเคมองช่วยเลยชิดาจ้าบิสุยอีนี่เนี่ยมองดูในตังกบกูอภิเษกทุ่งเส้นในจังเลยตุกัดตงตาบาร์เลยสุดท้ายเจ้าพี่เนี่ยอังกูรอเชียงยูได้ใครไหนบีเม่นั่นทั้งเนี่ยนั่งสังอันนี่เลยไปเล่าส่วนยี่ จะให้ฮะลืมยอดดีตาตะคุบเพื่อนหลานในเนื้อเลยอุ้ยตั้งก็ต้องเดือดท้าบาร์เลยจะน่าสู้ดวงมา TVB ยังมีแต่ใจน่าสงสารในกุศลสักอย่างหรือเปล่าจะน่ากล้าสุดที่ป้าชี้สุดมาขมิ้น